င်းနှစ်ထဲမှာပဲပေါ့နော်။သူနဲ့နောက်ထပ်နှစ်ကားရိုက်ဖို့ပြောထားတယ်ပေါ့နော်နှစ်ကားရိုက်ပြောထားတယ်ဒါပေမဲ့ဘလော့ဆယ်ကမင်းတို့ကစီးရီးဆယ်ရိုက်နေရဲဆိုတော့လေလောလောဆယ်မင်းတို့လည်းမအားသေးဘူးသူကလည်းတခြားကားရိုက်နေရဲဆိုတော့မအားသေးတဲ့အတွက်ရိုက်တာတော့ရိုက်ဖြစ်တယ်နှစ်ထဲမှာရိုက်မယ်ဆိုရိုက်မှာပါရှင်။ကတ်စတင်ကမင်းတို့သွားပြတဲ့အတွက်မင်းတို့ဒီကနေဗီဒီယိုရိုက်ပြီးတော့ပို့လိုက်တယ်ပေါ့နော်။အဲ့ဒါအောင်ပါတယ်ရှင်။အဲ့ကမှကျတော့ character လုံးဝမတူတဲ့ character ပေါ့နော်ပြီးခဲ့တစ်ခါမှလည်းမလုပ်ဘူးတဲ့ character ပါရှင့်ပြပြလို့မရဘူးနော်ဟို invisible တော့လိုမျိုးပဲပြပြလို့တော့မရပါဘူးရိုက်မဲ့ date လဲ confirm မဖြစ်သေးဘူးဒါပေမဲ့ casting ကတော့အောင်တော့ပါပဲရှင့်ဟုတ်ကဲ့အဲ့ဒါလည်းဆိုလို့ရှိရင်ဘယ် type ထဲမှာပါလဲဒီက casting ကတော့ကျွန်တော်ရဲ့ character action ကားရိုက်တာများတယ်ရှင့်အဲ့တော့ action ကားပဲဖြစ်မှာပါရှင့်ဟုတ် character ပါကတော့ပြောသူတွဲလုံထားတဲ့အရှာထဲမှာရှိရပေါ့နော်တုပ်ဆောင်တွေထဲမှာမင်းတို့သဘောကျတယ်မင်းတို့ငယ်လဲငယ်သေးတယ်ဖြစ်တဲ့အတွက်သူအများကြီးသိမေးလို့လဲရသေးရပေါ့နော်ပြီးတော့ဒီသူတို့လောကထဲမှာ new face တွေသဘောကျတယ်ပေါ့နော်မင်းတို့အနေနဲ့လည်း new face ဖြစ်တဲ့အတွက်သူကတော့စက်တင်သွားမယ်ပေါ့နော်သူတက်လာအောင်တင်သွားမယ်ပြီးတော့သူရဲ့သူတခြားအသစ် director တွေနဲ့လည်းမိတ်ဆက်ပေးတာရှိရမင်းတို့တခြားအသစ် director အတွက်သူပေါ့နော် director အတွက်ပေါ့နော်နောက်ထပ်ကားတကားအတွက်ပေါ့မင်းတို့ကန်လန်နဲ့ဒါပေမဲ့ကျွန်တော်ကဇက်ကိုမကြိုက်တဲ့အတွက်တရုပ်ဆောင်မဲ့ character ကိုလည်းမကြိုက်တဲ့အတွက်မလက်ခံပြူပေါ့နော်အခုကသူတို့ဘက်မှလည်း pre production အကြာကြီးလုပ်ရတာသိရမလားတကားတကားဆိုလို့ရှိရင်သူကအ ਨੇ ဆုံး၄လလောက်လုပ်ရတဲ့အတွက်အဲ့ဒါနည်းနည်းကြာနေတာပါရှင်ဟုတ်အဲ့ဒါဒီသူနဲ့ meeting ကိုဒီ February လကြာလို့9ရက်နေ့ကျရင်သွားပြီးတော့ meeting သွားမှာပဲဘန်ကောက်မှာပါရှင်ဟုတ်ဆိုရင်တော့သူတို့အနည်းဆုံးတော့တစ်လကျော်နှစ်လလောက်တော့ကြာအနည်းဆုံးပေါ့နော်အဲပြီးတော့ကားပေါ်မှာလည်းမူတည်ပါတယ်ရှင့်အာဘယ်လိုလဲအာသူတို့မျိုးအာစတူဒီယိုမှာရိုက်မယ်အဆင်းနဲ့များတယ်ဆိုလို့ရှိရင်တော့သူပိုကြာမယ်လို့ထင်ပါတယ်ရှင့်လောလောဆယ်ကတော့ fix date လည်းမရှိသေးဘူးအာ casting ကတော့ပြီးသွားပြီဘယ်နေ့ပဲလို့ရိုက်မလဲပြီးတော့သူတို့ကအာဘယ်လိုလဲ casting နဲ့ဂျိုးဝင်ထားတာတော့ဟုတ်တယ်လို့ရှိရင်အဲ့ဒီကားကိုမရိုက်ဖ ೇನೆ တခြား casting ကိုမြေတခြားကားလည်းရိုက်ဖြစ်တာရှိရယ်ပေါ့နော်လောလောသူနဲ့ပြောတာနှစ်ကားဆိုတော့လောလောဆယ်ကတော့အာအတိအကျမပြောလို့ပြောလို့မရသေးတဲ့အားနာပါတယ်အတိအကျပြောလို့ရလို့ရှိရင်တော့ပြပြပါမယ် invisible ကားလိုမျိုးပဲပေါ့ဟုတ်ဒီဘက်မှာတော့ပုံပြီးတော့အောင်မြင်တယ်လို့ပြောလို့ရတယ် model ကိစ္စတွေပါတယ်အားသာပါဒီဘက်မှာပုံတော့ဘယ်လိုမြင်ပြီးပါ့မမနိုင်ငံမှာအောင်မြင်ချင်ပါတယ်လို့ကျွန်တော်မြန်မာနိုင်ငံမှာခွဲကြပါလို့ဘာဖြစ်တော့မြန်မာနိုင်ငံမှာကျွန်တော်တို့အဲ့လိုထင်တော့ပေါ့နော်နိုင်ငံခြားမှာပဲရိုက်နေရဲ့မြန်မာလူမျိုးမှမရှိပါဘူးလို့ပဲထင်ကြတာအဲ့လိုမဟုတ်ပါဘူးလို့ပြောဆိုတော့မြန်မာနိုင်ငံမှာပရိသတ်တွေမြန်မာလူမျိုးပရိသတ်တွေရှိမှသာလဲမြန်မာလူအားရှိမှာပေါ့နော်ပြီးလို့ရှိရင်မြန်မာတို့ကမြန်မာနိုင်ငံကသူဖြစ်တဲ့အတွက်မြန်မာနိုင်ငံမှာလူပြည်ညာလို့ရှိရင်လူတွေပိုလို့ချင်တယ်ဒါအဓိကပြောတာအမှန်တိုင်းပြောတာပါဒါပေမဲ့တကယ်ချင်းနေတိရပြောနိုင်ငံခြားမှာသွားလို့နိုင်ငံခြားမှာသွားလိုက်တော့ဆိုအတင်းနေလို့တဲ့သူလည်းရှိပေါ့နော်ဒါပေမဲ့လည်းအာမြန်မာတို့ကဒီမှာစတဲ့အတွက်ဒီမှာလည်းဆက်လုပ်သွားချင်ပါရှင်ကောင်းကူဝါဘွားတော့မရှိပါဘူးရှင်ဘာလို့ခုနပြောဆိုပါသူမြန်မာနိုင်ငံချစ်တဲ့သူမှလို့လေမြန်မာနိုင်ငံတော့လေကိုစားပြုကိုဥမာမစ်တဲ့လည်းပြက်ကိုစားပြုပေးတယ်မော်ဒန်နဲ့လည်းကိုစားပြုတယ်အဲ့လိုပေါ့နော်တရုတ်ဆောင်နေနဲ့လည်းဟိုပေါ့နော်အခုနိုင်ငံခြားမှာကိုစားပြုထားတယ်ဆိုတော့လေမြန်မာနိုင်ငံမှာလည်းတကယ်လုံးချင်ပါတယ်နိုင်ငံခြားပဲသွားနေတာထက်ပေါ့နော်အတိကမြန်မာနိုင်ငံကပြည်သက်တွေကိုပို့လို့ချင်ပါတယ်ရှင်ဟုတ်